အလွမ်းမြစ်ထဲမူသေးသေးမှာအဲ့မညလေးချာအတိတ်ရဲ့ဘဝတွေပြတ်သွားစေပါမေကိုတည့်ရဲ့ဖြစ်စဉ်အစကိုဘဝသမိုင်းဦးမှာအချစ်မူခဲ့တယ်အချစ်ယူလဲယူခဲ့တယ်တခဏလေးဘဝဘေးကုသိုလ်ကောင်းခဲ့လို့မေရဲ့ကိုရဲ့အချစ်တွေစီးမျိုးနေတဲ့ချစ်နေဒီပင်လေကျော်မှာအချစ်လေကလေးနဲ့မျိုးခဲ့တယ်ငငါးငွေတန်းကျေထူးစမ်းနေကြဒုံနုဦးသားရဲ့ဝင်းကျင်ခြေချင်းလမ်းလျှောက်ဟိုးမြောက်ဝင်ရိုးစွန်းရေခဲကျွန်းထိရောက်ခဲ့တယ်နှင်းတီပန်းကင်းလေညင်းတွေတဲ့လူလဲပွေဖက်မနှက်နေညကာလာမရှိအချိန်ဆိုတာဒုမသိတဲ့အချစ်ရဲ့နေတွေချိုးလုံးတယ်အခုတော့အဲ့ဒီနေတွေဝေးခဲ့ပြီပေါ့မောင်ရဲ့မေရဲ့မေမရှိတဲ့မောင်ရဲ့ဘဝခဏတိုင်းမှာရေမြေလေမီတက်ကြီးလေးပါမရှိတဲ့ဒရမ်မဲ့ကဘာပေါ်ရက်တည်ရခြင်းမှာအကြောင်းကျိုးတွေလည်းအကောင်းဆုံးမဝေခွဲတတော်ပါရာဒီနှစ်ချို့မြစ်တို့ခန်းချောက်တောင်ထဲမြောက်လဲမတဲပွဲတော့ဘူးအသေးလေးစူးစူးတာနှုတ်လို့မလွယ်ဘူးမေနာရီတွေစက္ကန့်တွေတရွေ့ရွေ့စီးမျိုးနေခြင်းဟာအချိန်ကာလပါပဲကို့ဘဝမှာတော့အလွမ်းတစ်ခုတည်းအမြဲစည်းရင်းနေလျက်ပါအလွမ်းလေကလေးကန်းနဲ့ဝေးဝဲပြီးမို့အလွမ်းမြစ်ထဲမူတဲတဲမှာရောက်ချင်ရရောက်လှော်တော့မယ်ပိုင်ဆိုးဝေး